ားရဲ့ပြောရှင်စရာကောင်းတဲ့နေရာတော်ကို EOD ဘဏ်ရဲ့ MPU Credit Card နဲ့တူဖြတ်သားလိုက်ပါ EOD ဘဏ်ရဲ့ MPU Credit Card ဆိုလို့ကျွန်တော်တို့တူတူထားနိုင်ပါလိမ့် US အိတ်ကနေ American Dollar 5သိန်းပံ့ပိုးကူညီမှုနဲ့ ASEAN နိုင်ငံတွေကိုချိတ်ဆက်ကုန်သွယ်နိုင်မဲ့မြန်မာ Trade Border ကိုဇူလိုင်လ14ရက်နေ့ကပုဂ္ဂလိကလုပ်ငန်းရှင်တွေကိုစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကစတင်မိတ်ဆက်ခဲ့ပါတယ်မြန်မာနိုင်ငံဟာအာဆီယံနိုင်ငံကုန်စည်ကုန်သွယ်ရေးသဘောတူညီချက်အရ National Trade Repository ကိုထူထောင်ဖို့လိုအပ်တာကြောင့်မြန်မာနိုင်ငံအနေနဲ့အဲ့ဒီ website ကိုမေလ26ရက်နေ့မှာစတင်လွှင့်နေခဲ့ပြီးပုဂ္ဂလိကလုပ်ငန်းရှင်တွေကိုတော့ဇွန်လ14ရက်နေ့မှာစတင်မိတ်ဆက်ခဲ့တာဖြစ်ပါတယ်2014ခုနှစ်ကစပြီးတော့မှဒီဟောပေါ့ဆက်သွယ်ဆောင်ရွက်အကူအညီရယူတာဖြစ်ပါတယ်အခုပေါ့နော်ဟိုအကူအညီပံ့ပိုးတာကတော့ဒီ2005သိန်းပေါ့အမေရိကန်ဒေါ်လာ5သိန်းအဲ့ဒီအနေနဲ့မှကျွန်တော်တို့လိုအပ်တဲ့ထောက်ကူပစ္စည်းတွေနဲ့ဒီလုပ်ငန်းတွေအသုံးပြုတာဖြစ်ပါတယ်အဲနီးပညာပိုင်းကတော့သူတို့စီကနီးပညာဟိုပညာရှင်တွေကလည်းကျွန်တော်တို့စီလာပြီးတော့မှဟိုဆွေးနွေးပို့ချတာရှိတယ်အဲကျွန်တော်တို့စီကလည်းဒီဟာနဲ့ပတ်သက်ပြီးတော့မှလာအုပ်စုဘာတို့ကိုသွားပြီးတော့မှလေ့လာဖို့အတွက်ကိုသူတို့ကူညီပံ့ပိုးပေးတာတွေရှိပါတယ်နော်ဒီကုန်သွယ်မှုသတင်းအချက်အလက် website မှာကုန်စည်တွေကိုမြန်မာနိုင်ငံကိုတင်သွင်းတာပြည်ပကိုတင်ပို့တာတွေနဲ့ဆက်စပ်တဲ့ဥပဒေ new ဥပဒေတွေနဲ့လုံထုံးလုံနည်းတွေကိုပါဖော်ပြထားပါတယ် website ကိုတည်ထောင်နိုင်ဖို့ USA ကနေနည်းပညာပိုင်းဆိုင်ရာပညာရှင်တွေက2014ခုနှစ်မှာစတင်ပြီးအကူအညီတွေပေးခဲ့တာဖြစ်ပါတယ်ဒီ website ကနေတဲ့စဉ်အာဆီယံနိုင်ငံတွေရဲ့သတင်းအချက်အလက်တွေနဲ့ကုန်သွယ်မှုသတင်းအချက်အလက်တွေကိုပါသိရှိနိုင်စေဖို့လှုံ့ဆော်ထားတယ်လို့လည်းသိရပါတယ်